မင်္ဂလာပါမရှင်ရေသူကယူကီယဂျွန်နဲ့မဆနာရဲ့တိချပြိသက်ဆိုပါတော့ဂျွန်ဒါဟောရီရွှေနန်းတော်ကြီးရဲ့တာဝန်ခံမရှင်ရေတဲ့တွေ့ရတာဝမ်းသာပါတယ်ဂျွန်ဟုတ်ကဲ့တွေ့ရအောင်နားပါခင်အခုဂျွန်ကကျောင်းပိတ်ရမို့မြန်မာပြည်ကိုခဏပြန်လာတာလीဒါကြောင့်သူစိတ်ဝင်စားတဲ့နတ်ရှင်တော်နဲ့ဓာတုကလျာတို့ရဲ့အကြောင်းကိုပြောပြဖို့ဟရီကိုခေါ်လာတာလीရပါတယ်မဆန်လာတော့အေးဆေးပြောကြပါလူရာရှိရင်လည်းရွှေဖုန်ဆက်လိုက်ပါနော်ကောင်းပါပြီခွင့်ပြုပါဟုတ်ကဲ့ပါရှင်ဒါဆိုရင်မမဆန်လာပြောပြမယ့် story လေးကဒီနေရာစခဲ့တာပေါ့နော်ဒါပေါ့ဟန်တာဝရီနေမြေမှာအလွန်ထင်ရှားကြော်ကြားခဲ့တဲ့အချစ်ဆက်လန်းလေးတစ်ခုပြောပြမယ်လीကံမောဇာတာရီဆိုတဲ့ဟောရီရွှေနန်းတော်ကြီးထဲမှာပေါ့ဇန်နာရီလည်းမဟုတ်ဘူးပုံမြင်လည်းမဟုတ်ဘူးတကယ်ချစ်ခဲ့တကယ်ချစ်ခဲ့တကယ်ရှိခဲ့ဘူးတဲ့ဟိုးအတိတ်စီကအချစ်ဆက်လန်းလေးလို့ပြောပြစီတော့ဟန်တာဝရီရဲ့အရှင်သခင်ဖြစ်တဲ့ဆင်ပြူများရှင်ဘုရင်တော်မင်းတရားကြီးရဲ့သမီးတော်ရာဇဓာတုကလျာမင်းသမီးနဲ့တန်ငူဘုရင်မင်းတရားကြီးမင်းရဲ့တိဟသူရဲ့သားတော်ယတုဘုရင်လို့ခေါ်ဆိုရတဲ့နတ်ရှင်တော်တို့ရဲ့မြန်မာလူမျိုးအားလုံးရဲ့ရင်ထဲမှာရှိနေပြီးသားသိနေပြီးသားရာဇဝင်လေးကအချစ်ဇလန်းလေးတစ်ခုပေါ့ကွယ်ဓာတုကလျာဆိုတဲ့မင်းသမီးတစ်ပါးဟာမင်းမမြဲလို့တင်စားပြရစီဘုရင်တော်မင်းတရားကြီးမဟာစီရီဘုရားကြီးမှာတတ်တော်မွေတော်တွေဌာပနာထဲ့သွင်းပူဇော်နေချိန်မှာမွေးဖွားလာခဲ့လို့ရာဇဓာတုကလျာလို့အမည်မှဲ့ခေါ်စေခဲ့တယ်လीသူကြီးပြင်းလာတဲ့ခါမှာလေဘာသာတရားဟူတာအာယုံပြုတ်ပြီးတော့အင်မတန်မှနူးညံ့သိမ်မွေ့ချောမောလှပါတည်ဘဝမှာရှောင်လွှဲမရတဲ့အကျိုးကြောင့်တရားတွေကြောင့်ငါစုတရားကံနန္ဒဘယင်ရဲ့သားတော်အိမ်ရှိဆံမင်းသားမင်းကြီးစွာနဲ့လက်ဆက်ခဲ့ရတယ်ကွယ်သူရဲ့အချစ်ခင်ကမကောင်းခဲ့ပါဘူးသူရဲ့ခြင်းရတော့အိမ်ရှိမင်းသားအားလေထိုက်ပွဲတစ်ခုမှာကြဆုံးပြီးကံတော်ကုန်ခဲ့ရရှာတယ်။ရှေးရည်ဆက်လိုပဲဆိုရမလား။နောင်တော်မင်းကြီးစွာရဲ့ဇာပနာမှာမြင်လိုက်ရတဲ့မကြီးတော်ဓာတုကလျာရဲ့ပူဆွေးနှွှန်းလျနှူးငင်နေတော်လေးလှပနေတဲ့မျက်နှာတော်လေးဟာနတ်ရှင်တော်ရဲ့နှလုံးသားမှာဆွေးလန်းသွားပါလေရော။ဒီလုံးနဲ့နတ်ရှင်တော်ဟာဓာတုကလျာကိုသူဘလောက်ချစ်တယ်ဆိုတော့သူ့ရဲ့ရင်ထဲဟာဖြစ်ပေါ်လာတဲ့ချစ်ချင်းမြတ်တာတွေကိုယတုတွေကြပြားတွေရေးဆက်တည်ကုန်ကြီးကြီးစီအလီလီပါလို့အချိန်ချင်းကြိုးစားချစ်ရေးဆိုခဲ့တာပေါ့ဘာသာတရားနဲ့ပြုံမွေးပြီးငင်းအီးတဲ့လမ်းရှောက်လန်းနေတဲ့ဓာတုကလျာမှာလေနတ်ရှင်သူကြောင့်တရေးမှောင်ကင်ဆိုသလိုဓာတုကလျာခဏမှာလေအခက်တွေ့ရပြန်တာပေါ့ကွယ်ဒါဆိုရင်ဒါတို့ခဏရမင်းသမီးရလဲနတ်ရှင်တော်ငယ်လက်ဆက်ခဲ့ရပြန်တာပေါ့ဟုတ်တယ်လीနန်းအစဉ်အဆက်ရဲ့ထုံတန်းဆင်လာရလက်ခံပေးခဲ့ရတာပေါ့လက်ဆက်ပြီးမကြခင်မှာပဲကံတရားကခေးရပြန်နေအရွယ်တော်တစ်ခုကိုရောက်နေပြီဖြစ်တဲ့ဓာတုကလျာဟာခန္ဓာမှာဖြစ်နေတဲ့ယောဂဝေဒနာတွေရဲ့ဖြစ်စဉ်မှုကြောင့်သူချစ်တဲ့ဒီဟန်တာဝရီမြေနဲ့နတ်ရှင်တော်ကိုအပီးတိုင်ဆွန့်လုံပြီးကံတော်ကုံသွားရရှာတယ်ကွယ်ကြံခဲ့တဲ့နတ်ရှင်တော်ကလေဆွေးလန်းတတတနဲ့လွမ်းဆွတ်ရင်းကြည်ကွင်းရင်းဆုံးရှုံးမှုတွေရှင်ဝေပိုင်ပြီးတော့ပူလောင်မှုတွေနဲ့အတူအယူတစ်ပိုင်းလိုတခင်ကိုဆွေးလန်းတတတနဲ့ဖြစ်ပြီးတော့ကြံခဲ့ရတယ်လေကဲခုဆက်လန်းလေးရတော့ဒီလောက်ပဲပေါ့နော်ပြောရမယ်ဆိုရင်တော့အများကြီးပြောရမှာကျွန်ရဲ့အခုတော့
အချစ်ဆက်လန်းလေးနဲ့ပဲအဆုံးသတ်လိုက်အောင်နော်ဒီအကြောင်းအရာလေးကိုတင်းရီနှလုံးသားကတကင်းကိုသူ့ရင်ထဲကနေလှိမ့်လိုက်လေးလေးရီးဖွဲ့ပြီးတော့ဂုံပြူထားတဲ့တင်းလေးတစ်ပုဒ်ပေါ့အမအတိဆိုထားတာလीမကြခင်ပြိသက်တည်းရဲ့လက်ထဲကိုရောက်တော့မယ်ဆိုပါတော့နတ်ရှင်နောင်ရဲ့ဓာတုကလျာတဲ့နတ်ရှင်နောင်ရဲ့ဓာတုကလျာဟုတ်တယ်လीနတ်ရှင်နောင်ရဲ့ဓာတုကလျာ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 dain de yuru yuru kanza
신앙이보아뼈쉬지누마소나이미자주글야아마로구아이디지디지게여리나신앙이아피하
ကလျာရွေညီနန်းကေတီတို့ဦးချီလက်ဆုံးရှိပတုံဖြင့်ခုလုံညမြခစားကြ၍ဂီတသံတီငိတ်လေးညင်းတွေ့နန်းဟံဖွဲ့၍ကနွေကရဖြိုကြည့်ကြလေတောကကိန်အောင်ပူလက်ဟောင်းကြောင်ပြွန်ကြောင်မမြင်ပူကြွေးတင်၍မရွှင်လျက်နှင့်ရှင်ရောင်ကျင့်သည်ခုဖြင့်ဖြေခတ်သည်တကားညလွာဝေးစီနွေကတိဝေးရွှေဖီသိမ့်ဖြန့်နှင်းရနဲ့နှင့်ခင်းမြန်မြေဆံလီညင်းလာကရွှေမာလာငုံပန်းဝတ်မုံတို့ကျွေးတုံသက်စင်ကိုင်ငုံကင်းနှင့်အင်ချင်းဖြူနီယူရန်ချီလျက်တန်ကြီးအုံအောနှုတ်ချုံနှော၍တောင်တုံးတာခွင့်ရာသီဖွင့်သည်နုရင့်တွင်ခက်လေတကားမဟာဇီဒီငွေတရီဤညီညီခင်းပြန့်တလင်းတန်ဝေနှင်းပန့်တပေးဝိဖြူလေးနှင့်နန်းလေးနန်းလေးသီမဝိပင်ချမ်းမြေစိတ်ကြည်ပီတိရီဖြင့်ခိုင်တီနှလုံးတစ်ဖြောင့်သုံး၍နှောင်ထုံးကင်းရင်လျောဖြည်ခြင်းလေးနတ်ရှင်သူကြောင့်တရီမှောင်ကေမဖြောင့်ပြန့်လွင့်နှောင်ကျူးဝင့်သည်လူလင့်ငွေညည်ရီတကား